အရှိကြီးပဲဘယ်နှပြီလောက်ရှိပြီအဲဆိုရင်အကို rebound လုပ်ပေးတိုင်းပဲညီမသဘင်ကကြတော့အရှိထားတဲ့အတွက်ကြောင့်သူကသဘင်ကဖွာတယ်ဖွာတဲ့အတွက်နည်းနည်းစစ်စစ်ဝေးလေးဖြစ်သွားမှာတော့ပေါ့အရင်အဖြောင်းနဲ့ပတ်တော့မသွားတော့နော်ကောင်းမလေးဘူးလားဒီသဘင်ရှိထားကြိုက်လို့ပေါ့ညီမဆန်ဆန်ကြိုက်တာသဘင်ရှိမြန်နိုးတာပေါ့အိုကေအဲ့ဒါအကိုသက်လာလေးလုပ်ပေးတိုင်းနော်to so lelo putu tu na wotare yambo tme ngoma da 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 na ne wot tu le ye myama san san le na la ba de yang sam che pa na le de tu she ma ngo twe tu pyaung pya lai tai ei twa de yan de le nyin le tai lu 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 sha de special le na